ဒီချုပ်ပုံဒီ export တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ site view တွေနဲ့တောင်းတွေဘက်ကနေပြီးတော့ကျွန်တော်တို့ဒါကြည့်ပြရမယ့်အပိုင်းဖြစ်ပါတယ်။နောက်ခုကတော့ဒီ3-4ကဏ္ဍကြီးတက်လာဖို့အတွက်လိုအပ်တဲ့ဒါကတော့တက်လာတဲ့ sovereign လုပ်နေကြပါတယ်။လမ်းတွေ၊ကရားတွေ၊ရေတွေ၊မီးတွေဟုတ်လား။ဒီ infrastructure တွေပေါ့နော်လိုအပ်တဲ့အခြေခံအဆောက်အအုံတွေကိုဒီဆောက်ပေးရတဲ့အပိုင်းပါ။ဒီအပိုင်းမှာလည်းကျွန်တော်တို့ကိုအားနည်းချက်ကြီးအများကြီးရှိပါတယ်။ဘယ်ဟာကအားချမ်းပေါ့။ဘယ်ဟာအရေးကြီးလိုအပ်နေလဲ။ဒီအပိုင်းကိုကျွန်တော်တို့ကဟိုပို့ပြီးတော့စာပေးပြီးလုပ်ဖို့လိုပါတယ်။ဥမာနံပါတ်1ကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ infrastructure နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်လျှက်စစ်မီကျွန်တော်တနိုင်ငံလုံးမှာဒီနေ့ဆိုရတော့လက်ရှိကြည့်ကြရတာ50ရာခိုင်နှုန်း coverage လုပ်နိုင်ပြီ။တွန်းမိုးလာပြီပေါ့။ကျွန်တော်တိုင်းပြည်ရဲ့တပီလုံးရဲ့50ရာခိုင်နှုန်းလျှက်စစ်မီရရှိပြီပြောပါတယ်။အဲ့တော့ကျွန်တော်တို့ကဘယ်နှခုနှစ်မှာဘယ်လောက်ရာခိုင်နှုန်းဒီထက်တိုးတက်အောင်လုပ်မယ်ဆိုတဲ့စီမံချက်တွေလုပ်ဖို့လိုပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အရှိတောင်အရှာမှာတည်တည်လေးနိုင်ငံတည်တည်လေးဖြစ်တဲ့လာအိုနိုင်ငံကကျွန်တော်တို့ထက်သူကျော်ပါပါပြီးခဲ့တဲ့၄လတော့ကျွန်တော်တို့လာအိုရောက်ပါတယ်ဒေဘွားကြည့်လိုက်တယ်လာအိုတိုင်းနိုင်ငံလုံးမှာတောတောင်နေဒီဂျန်ပြည်ဆောက်ပြီးတော့လက်စစ်တပ်အားကိုတခြားတရုတ်ပြည်ကိုထိုင်းတွေထုတ်ရောင်းလာတယ်သူတိုင်းနိုင်ငံလုံးကိုလာအိုနိုင်ငံတိုင်းနိုင်ငံလုံး60ပြည်ရာခိုင်နှုန်းပြည့်စင်ပြီးပေးလာတယ်အဲ့တော့ဒီနေ့ခေတ်မှာပြည့်စင်ပြီးရှိလာရင်ကွန်ထရိုးလုပ်လို့လုပ်နိုင်တယ်ပုတ်တိကအသေးစားအလက်စားစူဝိုင်းလုပ်နေတယ်ဘယ်လောက်ထိပူတက်လာလဲဘယ်လောက်ထိအောင်မြင်လာလဲစဉ်းစားလို့ရအောင်အဲ့တော့လိုအပ်နေတဲ့လက်စင်တွေကိုကျွန်တော်တို့ဘယ်လိုရရှိအောင်လုပ်မလဲဆိုတာစဉ်းစားအောင်နောက်ကျွန်တော်နိုင်ငံမှာဒီလက်စင်နဲ့ပတ်သက်တဲ့အရေးကြီး resource အများကြီးရှိပါလားရည်အားတွေနော်ခုနကျွန်တော်တို့အကြောင်းပြနေတဲ့ဟာလေးဒါရီရလေအခုကြောင်းကြီးလေးနဲ့လုပ်မယ်ဆိုရင်တဘာအောင်ဝင်ကြည့်လို့ဘာလို့ပြောပါမလဲဒါကလက်ရှိကျွန်တော်တို့ဥရောပနိုင်ငံတွေဂျပန်တို့လိုပါမျိုးเนาะတခြားခွင့်ပြိုးတဲ့နိုင်ငံတွေမှာပါကဒီကြောင်းကြီးလေးကို300ပါပါဘာလို့အကုန်ကြစိတ်တက်တာတော့အလင်းညာပြည့်စစ်ကိုထုတ်လုပ်လို့ရတာဒီအခြေအနေတွေကိုကျွန်တော်တို့ကလူမှုကိုတော့နားတယ်လို့ရှင်းပြမှာပေါ့เนาะတဘာအောင်ဝင်ကိုအထူးကဲအနည်းဆုံးနဲ့ကျွန်တော်တို့လုပ်နိုင်အောင်ဒီကျက်စစ်ကိုတော့ငြင်းငြင်းဆန်ဆန်လုပ်ဖို့လိုပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီကျွမ်းကျင်လုပ်တာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုကျွန်တော်တို့ရဲ့ပြည်သားရေးစနစ်က10တန်းထိကတော်တော်လေးကို10တန်းအောင်ပြီးတော့ဘွဲ့သွားတဲ့ရာဂိုင်တော့ကအင်မတန်လဲပါအဲ့တော့ကျွန်တော်တို့ကဒီအလဲရန်နေအချက်တန်းနေအောင်ပြီးတဲ့လူတွေကိုဒီ vocational training ကိုလည်းတပ်မူဝန်ကျောင်းပညာတွေကိုညံ့ညားတင်ပေးဖို့လိုပါညံ့ညားလည်းဒီကျောင်းတွေကိုဒီနေ့တိုင်းနေလိုက်မှာဖွင့်ပေးဖို့လိုပါတယ်။ဥမာလက်သမားတက်တဲ့လူလက်သမားကိုပညာကို professional ကြကြလုပ်နိုင်အောင်သင်ပေးဖို့လိုလို့ပညာတက်တဲ့လူပညာ professional ကြကြဟိုတက်အောင်သင်ပေးဖို့လိုပါတယ်။ဒီလိုလုပ်ပြီးမှကျွမ်းကျင်မှုဆိုင်ရာသူကျွမ်းကျင်မှုကျွမ်းကျင်မှုဌာနလိုက်ကျွမ်းကျင်အောင်လုပ်ပြီးနိုင်မှာကျွန်တော်တို့ရဲ့ဒီပုတ်တိကဌာနတွေရဲ့စီးပွားရေးရာဒီထက်ပုံပုံပြီးတော့တိုးတိုးလာလာရှိတယ်။အော်ဒါတွေလည်းကျွန်တော်တို့အချိန်နဲ့တည်းကြီးမြန်မြန်ဆန်ဆန်လုပ်ပြီးဖို့အရေးကြီးပါလားနောက်ဆုံးတစ်ချက်ကတော့တိုင်းပြည်ရဲ့အရေးပြောနေတဲ့အခွန်ပေါင်းစုံတွေကျွန်တော်တို့တိုင်းပြည်မှာမျှတဲ့အခွန်ပေါင်းစုံတွေကိုပေါ်ဆောင်ဖို့လိုပါတယ်ဒီနေ့တိုင်းပြည်မှာအခွန်ဆောင်တဲ့ရာဂိုင်တော့ကျွန်တော်တို့20ရာဂိုင်လောက်ရှိပါတယ်အဲ့တော့နောက်ဒီတိုင်းကျွန်တော်တို့အခွန်ဆောင်လာနိုင်အောင်Hello လူတိုင်းအခွန်ဆောင်လာနိုင်အောင်ကျွန်တော်တို့ဘယ်လိုလုပ်ကြအောင်လဲအခွန်မရှောင်အောင်ကျွန်တော်တို့ဘယ်လိုစုပြုံးလုပ်ဒီရည်မျိုးကြီးပါလားနောက်ဒီနေ့တိုင်းပြည်မှာစီးပွားရေးမကောင်းဘူးဒီနေ့ကိုရိုနာဗိုင်းရပ်စ်တနင်္ဂနွေတက္ကသိုလ်လုံးကြီးကဖြစ်ပေါ်နေတယ်သူများတိုင်းပြည်မှာစီးပွားရေးကြရတယ်အရောဝယ်တွေမကောင်းဘူးဒါဆိုရင်ဥမာ test quality လို့ဟာမျိုးအဖို့ဘုံသူရဲ့အကန့်အသတ်ကာလပြည့်နေချော့ပြတာမျိုးတိလို့ဖွင့်ပြတာမျိုးဟာမျိုးတွေကိုလုပ်ပြရပါဘုံကြီးကကြာလာတော့ဒုတိယအဖို့ဆောင်လာအောင်အဖို့ဆောင်ခြင်းစိတ်ဖြစ်လာအောင်ကျွန်တော်တို့ဒီလူကို awareness လုပ်ပြရမယ်ပညာပေးရမယ်ဒီအခွန်တွေနဲ့ကျွန်တော်တို့ကဘာတွေပြဆောင်လာလဲတိုင်းပြည်မှာဘာတွေလုပ်နေလဲဒါတွေကိုလည်းပုံပုံလေးလေးချပြပြရမယ်ဒီဟာမှအဖို့ဆောင်ခြင်းစိတ်ဖြစ်ပေါ်လာတယ်နောက်အဖို့ဆောင်တဲ့အခွန်တန်းတွေရဲ့ right အခွင့်အရေးဘာရှိလဲဆိုတော့ကျွန်တော်တို့ကဆိုရချပြပြန်လို့ရှင်းပြပြဥပမာကျွန်တော်ဟိုဟာဥပမာကျွန်တော်ပြောပြပါအခွန်ဆောင်ထားတဲ့နိုင်ငံသားတယောက်က
tu mah ngui biu sole, white mani si. Mana ni kalau kahsan tu weh, tu aku antar sambung. Ai white mani dia lagi, cecah one stop sabi, jenaruk OSS tu dia ni, semua ada ni. One stop sabi, tegak one stop sabi pihak. Pihak lawan, mana pihak dia ni pihak lawan. Ai lo, ai ngui biu cide sayu dia lagi, dia aku antar sambung, malu. Tahu ini, jenaruk. Test ni awal, aku pernah ada dulu ni, aku yesi dia tu, dunia ni mana, aku ni ane ni mana, dia ni ane ni ane aku sama, aku ini awal, test ni tu jual cek, aku ada jual apa, siapa yang saya ni aku sama dia dulu, nampak ni kan, kata dosa, siapa yang mana ni kata dosa, di sini dia mana ni jual apa, kata dulu betul betul, kata aku, aku sura ni apa ni tu bawa, ni apa ni tu, di dunia ni apa ni tu. ตุ้มตุ้มเยอะตุ้มมาชี้เดียวเว้นเว้นชี้ก็เล่าบ้างเนาะเว้นเว้นชี้เดียวเว้นเว้นบอกเช็คแค่ไม่รู้ยากแค่ไอ้ลูกมาเล่าไปเนี่ยที่ชี้เดียวรู้บอกมาไปสองเนี่ยรู้บอกมาไปที่ที่ก็จันทร์รัวเต้าหนึ่งตัวหนึ่งเดียวที่ดูว่าที่ดูเยอะสักวันหนึ่งลงงานอีกเจ้าล่ะจะจ้องสิบแต่เจ้าบุที่นี่คนสนิทกูเลยยังพี่ยามาเลยยังได้คนสนิทพี่ยามาที่อ่ะคนเอี่ยวเชื่อพี่ยามาอ่ะคนด้านนี้ไรอ่ะคนยืนอยู่จันทร์รัวชี้ชี้นี่
မြန်မြန်ဆန်ဆန်ပါလိဖို့လို့လို့ပါဒီနေ့ကျွန်တော်တို့သွားနေတဲ့ဤကဘာဤကဘာပြောနေဆာရဆာရမောင်းညာစွာနဲ့ဒီသဘောနဲ့ဒီသဘောဟိုသဘောနဲ့ဟိုဘက်သဘောဟိုအပေါ်နဲ့ဟိုအောက်ကနေပေါ်တယောက်တယောက်တောင်းခံမှုမရှိဘဲနဲ့ပတ်နဲ့ချီပြီးတော့ကျွန်တော်တို့ကဟိုတောင်းခံရတယ်တယောက်တူတယောက်ပေါ်မှာတောင်းခံမှုလုံးဝမရှိဘဲနဲ့အပေါ်နဲ့အောက်ပြန်ပို့တယ်အောက်နဲ့အလဲပြန်ချတယ်အလဲနဲ့ဟိုအောက်ချီပြန်ပို့တယ်ဒီလိုမျိုးစနစ်တရားကတော့လေဒီခက်နဲ့မညီတော့ဒီနေ့ကျွန်တော်တို့ကွန်ပျူတာရှိတဲ့အီးမေးလ်နဲ့ပို့တဲ့စာဆောင်အီးမေးလ်နဲ့စက္ကန့်ပိုင်းတွေပို့လို့ရတဲ့အချိန်မှာကျွန်တော်တို့ကဒီစာရောက်မှဒီအလုပ်လုပ်မယ်ဆိုတဲ့အခါကျတော့ဒီစာက9ရက်ကြာ3ရက်ကြာ4ရက်ကြာဆိုဒီအလုပ်လုပ်လို့အဲ့တော့ e-government ကိုအကောင့်တွေပေါ်တဲ့နေရာမှာလဲကျွန်တော်တို့ e-government အစစ်မှန်ဖြစ်အောင်ငြင်းငြင်းဆန်ဆန်လုပ်ဖို့လိုနေပါတယ်ဒီနေ့ဒီရုံးဌာနတွေဒီကွန်ပျူတာအီးမေးလ်ကိုသုံးတဲ့ရုံးဌာနတော်တော်များပါတယ်နော်အဲ့တော့ဒီအချင်းတွေကိုကျွန်တော်တို့ကဒီသူများတင်လာမှာတော့ဒီ paperless ခေါ်တာပေါ့နော်စာရွက်တော့မသုံးတော့ဘူးအခုဒီကျွန်တော်တို့ကျွန်တော်တို့ပတ်စံရေးမှုတိုင်းလာကတ်ပြားလိုက်တယ်ကတ်ဟိုဟို cashless ပေါ့ cashless ဆိုပြီးတော့ကတ်ခံတာဟုတ် cashless ဆိုတာဖြစ်နေတယ်ကမ္ဘာမှာကတ်တော့မတိုင်တော့ဘူးအဲ့လိုဖုန်းကလုံးရှိရင်အကောင်လုံးလိုလားအကောင်သုံးလို့ရတဲ့ဖြစ်ကိုရောက်ဒီစနစ်တွေရှိနေပါငွေငယ်စက်စက်အကောင်ထဲပေါ်နိုင်ရပါတယ်ဘာလို့ကျွန်တော်မပေါ်နိုင်မြန်မြန်ဆန်လောက်ပါဘူးဒီနေ့ငွေဆက်စုတရွက်ထုတ်တယ်ကျွန်တော်တို့ဘယ်လောက်ရှုံးနေလဲလူလူမသိပါဘူးကျွန်တော်တို့ကတော့ပျော်လာပါအာဆက်စုတစ်ငွေဆက်စုတစ်နေဖြတ်လာနောက်တစ်ထောင်နဲ့တရွက်ကျွန်တော်တို့ထုတ်တယ်တစ်ထောင်ပြန်ရှုံးတယ်နိုင်ငံတော်ကပြည်သူလူထုရဲ့ငွေတစ်ထောင်ပြန်ရှုံးတယ်အဲ့တော့ဒီနေ့ online banking လို့ခေါ်တဲ့ဒီစနစ်တွေပေါ်လာပြီဒီဖုန်းလေးနဲ့ကျွန်တော်ဈေးဝယ်ဒီဖုန်းလေးကျွန်တော်တို့ဒီမှာ QR code လေးနဲ့ကျွန်တော်ပြလိုက်တယ်ခါလေကျွန်တော်တို့ဒီမှာရှိတဲ့ပတ်စံကိုခါလေဖြတ်သွားလို့ရမှာဘာမှ cash တော့ထုတ်ပြန်မလို့တဖြည်းဖြည်းနဲ့ရောထောက်ပို့တော့လို့တဖြည်းဖြည်း short ချပါဒါကတိုင်းပြည်ရဲ့ခုနပြောတဲ့ဘန်ဒါကို short ချတာเนาะတဖြည်းဖြည်းကျွန်တော်တို့ကဒါလေးကိုတဖြည်းဖြည်းပြင်တယ်လို့ကျွန်တော်တို့ကပြင်နေတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်အမြင်ကတော့ကျွန်တော်တို့အမြင်ကတဖြည်းဖြည်းပြင်ချင်တယ်လို့ပြောတယ်ငါနဲ့ပဲပြင်အောင်လို့ပြင်လို့ရတယ်သူတက်ကြွတဲ့ပညာရှင်တွေရှိတယ် professional တွေရှိတယ်ဒီလူတွေကိုကျွန်တော်တို့ကခိုင်းပြီးလုပ်ပေးလို့ရပါတယ်။ဒါမျိုးတွေကျွန်တော်တို့ပြုရင်ပြောင်းလဲရေးကိုနည်းနည်းဆက်ဆံလုပ်ဖို့လိုပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်တို့ပြောနေချင်တာကတော့ဒီနေ့ကျွန်တော်တို့ပါတီမှာတော့ပေါ်ပေါက်လာတယ်။ဒီနေ့တိုင်းပြည်ရဲ့စီးပွားရေးအခြေအနေကိုကျွန်တော်နားလည်ပါတယ်။ကျွန်တော်တို့လည်းစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ပါတယ်။ကျွန်တော်တို့ထဲမှာလည်းစီးပွားရေးလုပ်ငန်းရှင်တွေတော်တော်များများပါပါတယ်။တိုင်းပြည်အစောင်းရေးမှာစီးပွားရေးကအထူးကမောင်းနှင်အားဖြစ်ပါတယ်။စီးပွားရေးမပြေလည်မိသားစုလူစုအိမ်ဆောင်စုလူစုဘလို့ကတာရမှာမဟုတ်ပါဘူး။ဒါကြောင့်မို့ဒီနေ့ကျွန်တော်ပါတီနေတဲ့ဒီလက်ရှိဖြစ်ပေါ်နေတဲ့စီးပွားရေးကိုစူးစမ်းပြီးတော့ကျွန်တော်တို့ဆွဲတင်မယ်။ကျွန်တော်ဒီချက်ပကလုံတိုင်စွမ်းရှိတဲ့လူတွေကျွန်တော်တို့ကျွန်တော်တို့ပါတီထဲမှာရှိတယ်။ဒါကြောင့်မို့တိုင်းပြည်စီးပွားအဖွဲ့မျိုးတုတ်တဲ့ရေလူမှုစီးပွားမျိုးတုတ်တဲ့တုတ်တဲ့ရေကိုနံပါတ်1ဦးစားပေးပြီးဆောင်ရွက်ပါမယ်လို့ပြောကြရင်ဤကုန်ချုပ်အပ်ပါတယ်။ကျေးဇူးတင်ပါတယ်။